စပိန်ဝင်မယ်လို့ရင်မှာလာဒီလာအမလန်သိကုန်တော့စပိန်နဲ့ဆိုလန်သိတက်တာလို့အဲစပိန်ဝင်မယ်လို့ကြီးမှန်းလာအရန်လည်းပြောရှင်းပါတယ်ပီတီလည်းဖြစ်တယ်အဲ့လိုမထင်တော့ကြီးသူကအရန်တည်တော့လူဝေးတဲ့လူတွေတက်ချစ်ပါတယ်တေးချစီးပါမယ်အဲဂယူးလက်ဆိုင်နဲ့စီးပါမယ်ဆိုင်လာထွက်လိုက်တာအဲကြောင်းနွေရာဒီစပိတ်တွေကအခုတည်းကြီးပဲမတက်ရတာကြောင်းမတက်ချင်တော့အဲ့လိုပဲဆက်လုပ်ချင်တော့ကိုပိုင်အလုပ်တော့လုပ်ချင်ဓာတ်စိတ်တွေပေါ်လာတာကာဝက်ရှော့ဖွင့်ချင်ကာဝက်ရှော့လည်းနဲ့တက်ချင်အဲ့လိုမှလည်းလုပ်ချင်မမကြီးနဲ့ညီမလေးကိုလည်းပျော်ပျော်ရှင်းရှင်းထားချင်တယ်တာကာဝက်ရှော့တင်တယ်လည်းတက်ချင်တယ်ပတ်သက်လေးစုပြီးတော့အဲတဘောလုံးသမားလည်းဖြစ်ချင်တာဒါကြိုက်တဲ့လေးပါဘူးနင်တော့မကမ်းဘူးဒီတိုင်းပဲကဲမကမ်းဘူးဒီတိုင်းချီပြောင်းပဲကဲအခုကဘောလုံးဖက်နေတဲ့ကံဟောလေဘာဝင်းကြီးလေးနဲ့ကရတယ်ဆိုတော့အရန်ဝန်တာဘလုံးတငယ်ချင်းနဲ့တူလည်းကန်လို့ရအရန်လည်းပြောရှင်းပါတယ်ပီတီလည်းဖြစ်တယ်အဲ့လိုမထင်တော့အဲ့လိုဖြစ်မထင်တော့ကျေးဇူးလေးတင်ပါတယ်တော့လူဝေးတဲ့လူတွေတက်ချစ်ပါလေကျေးဇူးကအရန်တင်တေးချာစီးပါမယ်အဲ့ဂယူးတဲ့ဆိုင်နဲ့စီးပါမယ်ဒါဆက်လဲကျိုးတောင်းပါအရင်တက်မဲ့ဆက်ပူအောင်အလို့အဲ့ဒါပဲရှိအဲ့ဒါဒီကအမသွားလာခက်ခဲလည်းမရှိတော့1500လောက်တော့ကုန်1500လောက်တော့ရတာ8000ရကိုယ်တော့အမသူတို့အမမနဲ့မဟုတ်ပြီပါကြီးတော့ကိုတော့မနဲ့မဟုတ်ကြီးတယ်နော်ပြန်တမန်က900ပေးတယ်ရောအလုံးစုစုပေါ့ကိုတော့ရအဲမဟုတ်ဘူးယူလာ5000လောက်အဲ့ကိုပြန်ပေးရမဟုတ်ဘူးပြီပါရှိသေးတယ်အဲ6000လောက်ပေးတယ်စပိန်လူတဲ့ဥစ္စာစင်ကာပူကအလီမမို့လဲကျေးဇူးအများကြီးတင်ပါတယ်လို့နောက်လဲဆက်ကြိုးစားပါမယ်လို့အဲထိုင်းကစပိန်အဖြူလူတဲ့900ကျော်လဲကျေးဇူးအများကြီးတင်ပါတယ်တတီးထက်လဲဆက်ကြိုးစားပါမယ်မခင်စံတော်လေးကိုလည်းကျေးဇူးအများကြီးတင်ပါတယ်။ဒါကိုထောက်ပံ့မှုအတွက်ဟိုစုံစမ်းပေးတဲ့ကျေးဇူးအများကြီးတင်ပါတယ်။ဒါကိုဥစ္စာစပိန်နေလူတာရော။ဒါကိုအခုဒီလက်ဆောင်နေလူတာရော။ကျေးဇူးအများကြီးတင်ပါတယ်။လာသာကြီးထောက်ပံ့ရေးကျေးဇူးအများကြီးတင်ပါတယ်။ဒါဒီထက်ပိုကြိုးစားပါပါမယ်။ထပင်းလေးနဲ့နည်းနည်းတော့ဝေးတယ်ပြောမပြတတ်အောင်ဟွန်းတတ်ပါတယ်ဒီသူအများကြီးတင်ပါတယ်လို့ဒီလိုလဲမမျော်လင့်မိခဲ့ဘူးအခုလိုလူတန်းတဲ့လူတွေကိုအားလုံးကိုကျေးဇူးတင်ပါတယ်လို့တီဗီယောဂနဲ့ပါသူအမဆုံးရင်လည်းသူပဲချာကျွေးတာပါပြင်စေကန်းလေးနဲ့စေမီတို့လေးနဲ့ပဲကုတယ်သူပထမတစ်ခါတော့ဆေးုံတက်တော့ကျွန်မရောင်းမကုပေးတယ်တကောက်လေးကြောင့်ဘူးလဲအလုံးလည်းမလုံးတော့ဈေးအောင်ပို့သူ့ကိုယောဂကိုမကုပေးနိုင်ဘူးအဲ့ရလေတဲ့ကျမသားကျမတို့ရှာပေးတယ်သူ့အဖေဆေးဖို့လည်းသူကုပေးတယ်ပြမန်းနဲ့တော့မတွေးဘူးအလုံးတွေပဲပျော်ပျော်ရှင်ရှင်နဲ့ပဲလုပ်သွားတော့ပထမဟိုရေတန်းလို့ရေတန်းအမသာထုတ်လဲသစိုက်ကနေဆိုင်ကဒီမှာပဲနေဒီအနှက်လုပ်ပဲလုပ်ဘူးတယ်ပြေးလေပြေးမပြေးလေမိဘကိုလုံကြည့်အောင်ဒီလေစကိုရဆိုလေးလာပြီစိတ်ချလက်ချတာနေပါတို့တာသမီးတွေကိုကျွန်မစောင့်ကြောက်ပါမယ်ကျွန်မယောက်ျားဘွားစပယ်ပန်းရောက်သူကပန်းစည်းကြီးရင်တော့ဟိုဟာတနေ့ကို6000 5000လောက်မြက်တယ်ပန်းပေါ်လို့ရှိရင်တော့8000 10000လောက်တော့မြက်တယ်ကျွန်မအရင်တော့ဈေးရောက်နေအဲ့ဈေးပဲပြန်ရောက်မှဒဏ်ရာတိုက်လာတယ်လို့စီကတဆင့်ပြန်ကောက်ရောက်တာတဆင့်ပြန်ကောက်ရောက်တော့သူတို့ကသူတို့ကဈေးပေါ်နဲ့ချရအောင်ကျွန်မဈေးပေါ်နဲ့ချမရအောင်လေရှုံနေလေရှိတယ်သူများစီကဒိုးနဲ့ယူရင်းရတယ်
တခါယူလို့ရှိရင်8000မှ8000သူတို့စီရနဲ့တဏ္ဍတမန်လေးပဲယူရောင်းနေအဲ့8000မှ8000ဘုရားနေပြောမရောင်းရတဲ့ခါကျရင်ရှုံးသေးတယ်အတူကဟိုဟာတသိန်းယူရင်2000ပေးရတယ်နေသွင်းနဲ့လည်းယူတယ်မတ်တိုးနဲ့ကြတော့ကျွန်မယူမရင်မတ်တိုးနဲ့ပိုများလို့နေသွင်းနဲ့ပဲယူရင်းတယ်ဒီကရေချိုငါဆိုပဇွန်ကာကတိလက်ငခုငကြီးကုန်ယူရောင်းကျွန်မယောက်ျားနဲ့အိမ်အောင်စကြတယ်ကဒီအဲ့18လမ်းဟိုကဥမမောင်ခေါဆွဲဆိုင်ရဲ့ရှေ့မှာရောင်းတာဒီပင်ကြီးကတော့ပတ်စံပေးရတယ်အတိုင်ကနေကိုပိုင်ကိုတိုက်ရောင်းပြီးတော့အမြက်ကလေးကိုစာရင်းလေးကိုဖယ်ထားပြီးတော့ကျွန်မအဲ့လိုလုံးမယ်လို့စိတ်ကူးထားတယ်ကလေးနှစ်ယောက်ရဲ့ရှေ့ကိုအငယ်မလေးကိုကြောင်းထားမယ်တာမီနှစ်ယောက်အလုပ်ကိုလုပ်ပြီးတော့စုမယ်လို့စဉ်းစားတယ်